ါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာတွေကတော့ကျင်းမြနိုင်မြို့နယ်ရှိစစ်တပ်တပ်ဆွဲထားသောအမှတ်10တစ်ဆက်ဝင်းကိုဖောက်ခွဲတိုက်ခိုက်မှုစစ်တပ်မှထိခိုက်မှုရှိဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရန်ကုန်တိုင်းကျင်းမြနိုင်မြို့နယ်ရှိအကြံဖက်စစ်တပ်တပ်ဆွဲထားသောအမှတ်10တစ်ဆက်ဝင်းကိုဖောက်ခွဲတိုက်ခိုက်ရာစစ်တပ်မှထိခိုက်မှုရှိကြောင်း Operation Flame OF အဖွဲ့မှတောင်ဝရှိသူတို့ကပြောဆိုသည်ဇန်နဝါရီလ31ရက်နေ့ည9:45မိနစ်နဲ့10:55မိနစ်ခန့်တွင်ကျင်းမြနိုင်မြို့နယ်တာရုအနောက်ရပ်ကွက်ကန္နာလန်ရှိအကြံဖက်စစ်တပ်တဆွဲထားသောအမှတ်10တပ်စွဲဝင်ကို Operation Flame OF အဖွဲ့ကအဝေးထိမ်းမှဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရသည်အဆိုပါဖောက်ခွဲတိုက်ခိုက်မှုတွင်အကြံဖက်စစ်ကောင်စီတပ်သားများထိခိုက်ဒဏ်ရာရရှိမှုတချို့ရှိပြီးတော်လှန်ရေးရဲဘော်များအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းရင်စစ်စင်ရေးသည် Operation Flame OFE ဒုတိယမြောက်စစ်စင်ရေးဖြင့်လုံဆောင်ခဲ့ခြင်းဖြစ်ပြီးအကြံဖက်စစ်တပ်၏မတရားအာဏာသိမ်းခြင်း၃နှစ်ပြည့်ကိုခုခံတော်လှန်ခြင်းအနေနဲ့မတရားဖိနှိပ်ညှဉ်းဆဲတပ်ဖြတ်ခံခဲ့ရသောတော်လှန်ရေးဘော်ရဲဘက်များအားလုံးကိုစားပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည့် Operation Flame OF အဖွဲ့သည်ဆက်လက်၍ຫນွေဦးတော်လှန်ရေးအဆုံးသတ်တိုက်ပွဲရန်ကုန်အတွက်အောင်ပွဲစီသို့တော်လှန်ရေးညီနောင်ရဲဘော်များအားလုံးနဲ့အတူလက်တွေ့ပြီးအကြံဖက်စစ်တပ်ကိုအရှိန်မြင့်တိုက်ခိုက်ချေမှုန်းသွားမည်ဖြစ်ကြောင်းထုတ်ပြန်ထားသည်ဆလပီကောတောင်းမြို့နယ်တွင်ရဲသားဖနှုတ်စီးနေလာသောကားကိုပြစ်ခတ်တိုက်ခိုက်မှုနှစ်ဦးသေဆုံးမြင်းမှုမြို့နယ်ရှိစကောင်းစီတပ်သားများကိုဝန်ရောက်တိုက်ခိုက်မှုရဲမေတူအရှိန်ဖမ်းမိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်တနင်္သာရီတိုင်းကောတောင်းမြို့နယ်တွင်ရဲသားဖနှုတ်စီးနေလာသောကားကိုပြစ်ခတ်တိုက်ခိုက်ရာနှစ်ဦးလုံးသေဆုံးခဲ့ကြောင်းဒေသတော်လိုင်းရင်တရီမြေကပြောဆိုသည့် February 1ရက်နေ့နနက်10:50မိနစ်ခန့်တွင်ကောတောင်းမြို့နယ်ခမောက်ကြီးမြို့မာယန်ကျေးရွာတွင်နေထိုင်သောရဲတရင်တပ်ဖွဲ့မှရဲတပ်ချက်နေဆိုးဦးနှင့်၎င်း၏ဖခင်ဖြစ်သူဦးတင်တို့နှုတ်ဦးသည်စိတ်ဖူးကျေးရွာမှမာယန်ကျေးရွာကိုအကားဖြင့်ပြန်လာစဉ်တော်လိုင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခိုက်ရာနှစ်ဦးလုံးသေဆုံးခဲ့ကြောင်းသိရသည်ထို့ပြင်စကိုင်းတိုင်းမြင်းမှုမြို့နယ်တွင်အကြမ်းဖက်စကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာရဲမင်းတို့အရှင်ဖန်းစီရမိခဲ့ကြောင်းတော်လိုင်းရဲဘော်တို့ကပြောကြားသည်ဖေဗရူလာ1ရက်နေ့နံနက်ပိုင်းတွင်မြင်းမှုမြို့နယ်ရှိအကြမ်းဖက်စကောင်စီတပ်သားများတပ်ဆွဲထားသောနေရာကိုတော်လိုင်းမဟာမိတ်အင်အားစုများကဝင်ရောက်တိုက်ခိုက်ခဲ့ရာရဲမင်းတို့အရှင်ဖန်းမိပြီးကြန့်ရှိသောအကြမ်းဖက်စကောင်စီတပ်သားများကတပ်ပြက်ကားထွက်ပြေးသွားကြောင်းဖန်းစီရမိသောရဲမင်းတို့ကိုတပ်ဆိုင်ရာပကဖအဖွဲ့ထံအနှံထားကြောင်းသိရသည်အလားတူစကိုင်းမြို့မှထွက်ခွာလာသောစစ်ကားများကိုလည်းတော်လိုင်းတပ်ဖွဲ့များကညောင်ပင်ဝန်းအနီးတွင်ဆက်လက်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးကားတစ်စီးမိုင်းထိမှန်ကလူနာတင်ရင်နှစ်စီးဖြင့်ထိခိုက်ဒဏ်ရာရရှိသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုတည်ဆောင်သွားကြောင်းသိရှိရသည်ဆက်လက်ပြီးရန်ကုန်မန္တလေးအပါအဝင်မြို့ကြီးများတွင်စစ်ကောင်စီနှောက်ယှက်မှုနှင့်ဖိအားပေးချင်းချောက်မှုများရှိလင်ကစားအတန်းထိပ်တပိတ်အောင်မြင်စွာပြီးဆုံးဆွဲကြောင်းအရာကိုတင်ဆက်ပေးပါမယ်ရန်ကုန်မန္တလေးအပါအဝင်မြို့ကြီးများတွင်စစ်ကောင်စီနှောက်ယှက်မှုနှင့်ဖျားပေးချင်းချောက်မှုများရှိလင်ကစားအတန်ဒိတ်တပိတ်အောင်မြင်စွာပြီးဆုံးသွားခဲ့သည်ရန်ကုန်မန္တလေးမြို့ကြီးများတွင်အတန်ဒိတ်တပိတ်သည်မူလကနနက်ဆန္ဒရေးစတင်ရန်ဆော့ဩခဲ့တော်လဲအနေငယ်နောက်ကြပြီးမှအတန်ဒိတ်တပိတ်စတင်အသက်ဝင်ခဲ့သည်ကိုတွေ့ရှိရသည်ရန်ကုန်မြို့တွင်ယနေ့နနက်ဆန္ဒရေးခွဲကြော်အချိန်မှစတင်၍လမ်းမများပေါ်တွင်လူသူယောင်းနေလာခဲ့ပြီးနနက်7:20မိနစ်ချိန်တွင်မှလုံးဝလမ်းပေါ်တွင်လူသူမရှိတော့ပေအကြမ်းဖက်စကောင်စီကယနေ့တွင် YBS များအလုံးတွင်အခမဲ့ယင်စီနေနိုင်သည်ဟုကြေညာခဲ့တော်လဲမိသူတူတယောက်များစီးနှင်သူမရှိခဲ့ပြီးဈေးဆိုင်ပိုင်ရှင်များကိုစီးပင်ရဲနဲ့စစ်တပ်များကဆိုင်းပိတ်ခြင်းရှိမရှိလှည့်လည်စစ်ဆေးမှုများလှုံ့ဆော်ခဲ့ကြတော်လဲဈေးဆိုင်များစုမှဖွင့်တာဖွင့်ထားတော်လဲရောင်းသူဝယ်သူမရှိပဲတိတ်ဆိတ်နေခဲ့ကြသည်မွန်းတဲတနာကြီးရန်ကုန်မြို့၏လမ်းမများပေါ်တွင်စကောင်စီထောက်ခံသောမဘာသာအမျိုးသား၏အစိုးရများကရာပေါင်းများစွာအင်အားဖြင့်စစ်တပ်ထောက်ခံသောကြွေးကြော်သံများအော်ဟီ၍လမ်းလျှောက်ထွက်လာကြသည်ရန်ကုန်မြို့၏လမ်းမများပေါ်တွင်လူတို့ကတိတ်ဆိတ်ငင်သက်ခြင်းဖြင့်ဆက်အနာရှင်စနစ်ကိုအကြီးအကျယ်အန္တရာယ်ပြခဲ့သည်၃နှစ်ရှိလာပြီဖြစ်တော့လဲလူတို့ကသွေးအေးမနေပဲအနာရှင်စနစ်မလိုလာကြောင်းဆက်လက်ပြသနေဆဲဖြစ်သည်မန္တလေးမြို့တော်တွင်လည်းစစ်ကောင်စီကိုမလိုလာကြောင်းအတန်းလေးတပိတ်ဖြင့်ပြသခဲ့ကြသည်ထူးခြားသည်ကမန္တလေးရှိမဟာအမြေကျောင်းဝိုင်းကဆိုင်များစုကဆိုင်များပိတ်သိမ်း၍အတန်းလေးတပိတ်တွင်ပါဝင်ခဲ့ကြသည်စစ်တပ်ရဲနှင့်စီးပင်းများကမဟာအမြေကျောင်းဝိုင်းကိုတပုံဌာနချုပ်တစ်ခုသပွဲလက်နက်များနံပါတ်တုံများကင်ဆောင်၍ဆိုင်းများဖွင့်ရန်အတင်းအကျပ်ဖိအားပေးချိန်မှာတဆိုင်နှဆိုင်ဖွင့်လေကြသည်
အများစုသောဆိုင်များပိတ်ထားကြသည်အချို့သောဆိုင်များကဖွင့်ပြပြီးလူမရှိပဲပျောက်နေကြသည်စီဝင်းနှင့်ရဲများကမဖွင့်သောဆိုင်များကိုမှတ်တမ်းတင်တပုံရယူကအေးအေးယူရန်ပြင်ဆင်ကြသည်မန်းလေးမြို့တွင်မွန်းတက်7နာရီကျော်လာချိန်ခွေးတကောင်ကြောင့်တမိမှမရှိတော့ပဲပြည်သူအလုံးကအပြင်းမထွက်ကြခြင်းဖြင့်ဆက်အာဏာရှင်ကိုအနုနည်းဖြင့်ဆန့်ကျင်တော်လှန်ကြသည်တောင်ကြီးပသိမ်မုံရောင်ဖာကန်ဆလင်ကြီးကဝါမူရုံကနေစသည့်မြို့များကလည်းရန်ကုန်နှင့်မန္တလေးနေတူဆက်အာဏာရှင်ကိုအတန်းဒိတ်တပိတ်ဖြင့်တော်လှန်ကြသည်အတန်းဒိတ်တပိတ်သည်အာဏာသိမ်းမှု၃နှစ်တိုင်ရှိခဲ့ပြီးဖြစ်တော်လဲလူထုကသွေးမအေးပဲဆက်လက်ပါဝင်နေကြဆဲဖြစ်သည့်စစ်ကောင်စီ Telegram Channel များတွင်အတန်းဒိတ်တပိတ်မှအောင်မြင်သည့်ပုံဖြင့်အမျိုးမျိုးပုံဖြဲရန်調査ကြတော့လဲလိန်ညာမရသည့် Google Map ပေါ်တွင်ရန်ကုန်နှင့်မန္တလေးမြို့တို့သည်ရင်အသွားလာမရှိသောရင်ကျောချက်တဲမှုကင်းရှင်သည့်အစိမ်းရောင်ချက်ပြသင်ကေတာကပြည်သူများလမ်းမပေါ်မထွက်ပဲအတန်းတိတ်နေခဲ့ကြသည်ကိုသက်သေထူပြခဲ့သည်အတန်းတိတ်ခြင်းဖြင့်တိတ်ဆိတ်ငြိမ်သက်ခြင်းဖြင့်ပြည်သူများကဆက်အာဏာရှင်ကိုဆက်လက်တော်လှန်နေကြဆဲဖြစ်သည်ဆက်လက်ပြီးဖေဖော်ဝါရီလ1ရက်နေ့တောင်ကြီးတွင်စေးဆိုင်များပိတ်သိမ်း၍အတန်ဒိတ်တပိတ်ပါဝင်မည်ဆိုပါကဆိုင်ကိုချိတ်ပိတ်၍ပိုင်းဆိုင်မှုသိမ်းမည်ဟုချင်းချောင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။နှွေဦးတော်လည်းရင်၃နှစ်ပြည့် February 1ရက်နေ့တွင်တောင်ကြီးတွင်စေးဆိုင်များပိတ်သိမ်း၍အတန်ဒိတ်တပိတ်တွင်ပါဝင်မည်ဆိုပါကဆိုင်များကိုချိတ်ပိတ်၍ပိုင်းဆိုင်မှုကိုသိမ်းဆည်းမည်ဟုစစ်တပ်နှင့်စီပင်ကချင်းချောင်းလာကြောင်းတောင်ကြီးမှစေးဆိုင်ပိုင်ရှင်တို့ကပြောဆိုသည်ဆိုင်တိုင်းကိုပဲပြောသလားတို့ဆိုင်ရောပဲ UTV လာပြောသလားတော့မသိဘူးသူတို့ပြောတာကမနှက်ပြန်ဆိုင်ပိတ်လို့မရဘူးဆိုင်ပိတ်ရင်ဆိုင်ကိုလည်းသိမ့်မယ်အိမ်ကိုလည်းသိမ့်မယ်ပိုင်ဆိုင်မှုတွေအကုန်လုံးသိမ့်မယ်ဆိုင်ပိုင်ရှင်လည်းဖန်စီခံရမယ်ပြောတယ်အဲ့ဒါမပိတ်ရဘူးလို့လာပြောတယ်ဆိုင်ကတော့မပိတ်ပါဘူးဆိုင်ထဲမှာပဲဆိုင်ဖွင့်ပြီးဘာမှမလုပ်ပဲအိမ်နေဖြစ်မှာပါဟုတောင်ကြီးမှာစတိုးဆိုင်ပိုင်ရှင်တို့ကပြောကြသည်ထို့ပြင်တောင်ကြီးမြို့ရှိအခြေခံပညာကျောင်းများတွင်ကျောင်းသားကျောင်းသူများမဖြစ်မနေကျောင်းတည်ရန်နှင့်ကျောင်းပြက်ွက်ပါကကျောင်းထုတ်ခရရမည်ဟုချိန်ချောက်မှုများရှိကြောင်းသိရသည်အလားတူစစ်တပ်နှင့် PNO ကတောင်ကြီးမြို့နယ်ဟိုပုံးမြို့နယ်ပေလောင်မြို့နယ်တို့တွင်စစ်တပ်ထောက်ခံပွဲနှင့် MNDA PNL ရှုတ်ချပွဲများလှုပ်ဆောင်ရန်ရွာများမှပြည်သူများကိုအတရားမှစုဆောင်းနေကြောင်းအတန်းနှင့်တပိတ်ကိုဖျက်ဆီးရန်အတွက်စစ်တပ်ထောက်ခံပွဲများကိုတရွာလေးရေလူဦးရေ22ဦးနှုန်းမဖြစ်မနေတက်ရောက်ခိုင်းနေကြောင်းသိရှိရသည်မနှက်ပြန်တောင်ကြီးမြို့နယ်ဟိုပုံးမြို့နယ်ပင်လောင်းမြို့နယ်ကရွာတွေအကုန်လုံးကို PNO ပြည်သူစစ်တွေကတရွာ22ဦးနှုန်းနဲ့အတရားမှခိုင်းစစ်ပြီးဆန္ဒပြခိုင်းနေမသွားချင်ကြပါမယ်အရွေးခံထားရတဲ့သူတွေကသွားပေးရမယ်ပြည်သူစစ်ဖြစ်လဲခေါ်နေတအိမ်ကိုတသိန်းနှုန်းလဲထည့်ပေးရတယ်ဟုကျေးရွာသားတို့ကပြောဆိုသည်